ซาลิมิยะเดนชานเนโกอาปิจายปริตะเมียอาลุเมมินาวะคะเหมียบราโลกัสแลนเลริโกเดนเซปิยะเมเฉิงโกยอกชิลาเกบาคะเหมียดิกะนี้ญะมารอซาอิเซียลิยะแบนอินลาชูเยจาวแมพวยาคาวเมบราโลกัสแลนเลโกยูเอเจเดนเซปิไลบาระคะเหมียโอเคแซลันเลยะนะเมกะรออองโจโซเนะญี่ปุ่นเมซาโอเควะคะเหมียแซลันเลโกมะเตซึเกมาจานอริยะชานเนลิโกซับสไครบ์ลุคเกบีတင်ဆက်သည်များအားလုံးသိရှိနိုင်အောင်လေဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဆက်လန်းလေးကဒီလိုဗျာရာသီဥတုလေးကတော့ခမ်းမန်းမန်းကလေးသာရှိပါတယ်နေမင်းကြီးမှာတော့လုံးဝမသာဒါပေမဲ့လေမိုးတွေလည်းမလျော့ခမ်းမန်းမန်းညို့ညို့လေးကနေအေးစင်းစင်းရာသီဥတုအခြေအနေလေးကအတော်လေးကိုသဘောခွေစရာကောင်းလာပါတယ်အင်းစည်းကားလေးဖြစ်တဲ့ဟွန်တာဖီလေးတစ်စီးကတော့အမြန်လမ်းမကြီးပေါ်တဝီဝီနဲ့ပြေးလွှားလို့ကောင်းနေပါတယ်။ကားပေါ်မှာလည်းယောက်ျားတဦးနဲ့မိန်းမတဦးပါဝင်ပါတယ်။အမျိုးသားမှာတော့ပြုံးရှင်စွာနဲ့ကားလေးကိုအေးဆေးပဲမောင်းနေလို့နေပါတယ်။အမျိုးသမီးဖြစ်သူမှလည်းအမျိုးသားရဲ့ဘေးကလေးထိုင်ကုန်မှထိုင်နေ။စကားတွေကိုမနာတဲ့ပြောနေကြတာကိုကြည်ကြားအဖြစ်သူတို့ဟာစုံတွေထားမမဟုတ်ဇနီးမောင်နဲ့နှုတ်ဖြစ်ကြပါလိမ့်မယ်။ကားလေးမှာလည်းတဖြည်းဖြည်းမောင်းနေနိုင်ကပဲရှမ်းပြည်ဘက်စီကိုစိုက်စိုက်မြိုက်မြိုက်ကုန်ပြီ။ရောက်လာမယ်ရောက်လာခဲ့ပါပြီ။ဒါနဲ့ပဲမြို့ငယ်လေးတစ်မြို့လေးရောက်တော့သူတို့ရဲ့စားသောက်ဆိုင်လေးဆိုင်လေးကိုဝင်းရောက်အနားယူကြပါရယ်။ကားပေါ်မှာဆင်းပြီးစားသောက်ဆိုင်လေးရောက်သည့်တိုင်သူတို့လက်တွဲတွေမဖြုတ်ကြခြင်းကသူတို့ရဲ့ချစ်ချင်းကိုဘလောက်လေးနဲ့ကြောင်ဖော်ပြနေတောင်မှ။ Why? တခုခုမှလေကိုကတော့ရှမ်းပြည်ရောက်တော့လေရှမ်းခေါဆွဲနဲ့ဒိုးဥကျော်လေးမာလိုက်မယ်။ဝိုင်းရပါစမလဲ။အခုလိုပဲမာလိုက်လေဝိုင်းအဆင်ပြေပါရယ်။စကားပြောနေမှတယောက်ကိုတယောက်ကြည့်နေကြတယ်။သူတို့ရဲ့မျက်ဝန်းတွေကအချစ်တွေကိုတော့ဘယ်သူမှမျက်ကွယ်ပြုလို့ရမယ်မဟုတ်ပါ။ထို့စင်မှသူတို့ထိုင်နေရစပွဲအနာလူတယောက်လာရက်တာကိုသတိထားမိလိုက်ပါရယ်။အဲ့ဒီလူမှာသုံးနှစ်တာရှိတဲ့ကလေးတယောက်ကိုလည်းချီလို့ထားပါသေးတယ်။ပြီးရင်တော့အဲ့ဒီလူကပင်စပီ။ဟာ?ဟေ့ကော။မင်းကြုံစော်မဟုတ်လား။ဟာ?နေလေ။မတွေ့ရကြပြီကွာ။တငယ်ချင်းအောင်ဒါငါမျိုးသမီးဝိုင်းလာပြည့်တယ်ဟုတ်လားအေးဒါလည်းငါသားပဲကွာနေရှိလာများချမ်းတူတယ်တငယ်ချင်းနှစ်ယောက်ရဲ့စကားပြောနေရတွေကိုကိုကျွန်စွရဲ့ဇနီးဖြစ်သူဝိုင်းတယောက်ပြုံးလို့သာကြည်နေလိုက်တော့တယ်ဒါဒါဖေဖေတငယ်ချင်းဦးဦးကျော်စွာတဲ့မင်္ဂလာပါလို့ပြောလိုက်ပါကိုနေလင်းကသူ့ကြည့်ထားတဲ့ကလေးငယ်လေးကိုဒီလိုပြောလိုက်ပါတော့တယ်ချစ်စရာကောင်းပြီးပါနေလာတဲ့ကလေးကလည်းမင်္ဂလာပါဦးဦးကျော်စွာလို့နှုတ်ဆက်ပါတယ်။ဟာမင်းသာလူတက်ကလေးပဲကွာ။ဘေးစံမောင်ငါချီကြည့်အောင်။ကျော်စွာလည်းဒီလိုပြောရင်လေနေလင်းရဲ့ကလေးကိုပွေးချီလိုက်ပါတော့တယ်။ဝိုင်းတယောက်ကလေးကြီးကကြည်နူးနေတဲ့ကျော်စွာကိုကြည့်ရင်မျက်ရည်ဝဲမိသွားတယ်။သူတို့အိမ်တော်တဲ့ငါနဲ့ရှိခဲ့တဲ့တိုင်အောင်သူတို့မှသာသမီမထုံကားခဲ့ပါ။ဒါကြောင့်လေဝိုင်းတယောက်သူမကိုသူမအပြစ်ရှိတယ်လို့အချိန်တိုင်းခံစားနေကြရတဲ့ရက်တွေမနှဲတော့ပါဒီရကဘသူအမမမဟုတ်ပါကြော်စွာကသူမကိုချစ်ရှာတယ်ဒါပေမဲ့လေအိမ်တော်တစ်ခုတာယာဖို့ရအတွက်သူမသားသမီးလေးတယောက်ယောက်တော့လိုချင်မိပါတယ်ဒါပေမဲ့သူမမှာကလေးရနိုင်တဲ့အကြောင်းပြချက်တစုံတရာမျှော်လင့်ချက်တွေကမရှိခဲ့ရှာတော့ပါအကိုမှားထားရပါပြီအေးအေးကျေးဇူးပဲညီလေးနေလင်းကစားစရာပါစရာထုတ်လာပေးစပွဲတို့ကောင်လေးကိုကြားတဲ့ငွေပေးကအထုပ်ကိုယူလိုက်တော့တယ်ပြန်တော့ကြော်စော့ပဲကိုလဲကောကဲတငယ်ချင်းအောင်နောက်မှအေးစီစုံကြတာပေါ့အိမ်မငါအမျိုးသမီးကနေမကောင်းဖြစ်နေရကွာအဲ့ဒါမလို့အခုသူစားချင်တာလေးလာဝယ်ရတာပေါ့ကွာရပါတယ်ကွာငါတို့ဒီမှာ9ရက်လောက်အေးစီစီနေအောင်မှာနောက်နေ့မှတွေ့ရပေါ့တာဦးကိုနှုတ်ဆက်လိုက်ပေါ့နေလင်းကပြောလိုက်တော့သူ့ရဲ့သားလေးကဦးတက်တာဆိုပြီးတော့ပြတော့ပါတော့တယ်ကလေးလေးရဲ့အမူအရာကချစ်စရာကောင်းလွန်လာတဲ့အတွက်ကျော်စွာပြောင်းလိုက်မိတယ်။ပြီးရင်တော့ထိုင်ကုန်ကိုဆွဲကပြန်ထားလိုက်ရင်ဟင် why ငိုနေရလား why တောင်းဝင်မချင်မေးလို့ဝမ်းနေသွားလို့ကအကိုရဲ့။အိုးမဟုတ်တဲ့အထူးကြီးခေါင်းထဲကထုတ်ပြလိုက်စမ်းမ why ရဲ့။ကိုအနားမှာ why ကလွယ်ဘသူမှမလို့ဟုတ်ပြီလား။ကျော်စွာလည်းသူမရဲ့လက်ချောင်းလေးတွေကိုစုပ်ကန်ကနှစ်သိပ်ပေးနေမိတယ်။သူရဲ့ငါးနေပြင်မင်္ဂလာနှစ်ပတ်လေးလေးအတွက်ထွက်လာခဲ့တဲ့ပျော်ဝဲစားခီးလေးကိုကျော်စွာတယောက်မြည်ရည်နဲ့မကုံဆုံးလို့ပါဒီလိုတွင်းနေစင်ပါပဲဇွဲတို့လေးက
อังวยจะต้องท่องท่านี่เสียงก็เสียไปกันเองตัววูจะไปกันดูก็ลาจ้าพี่ก็ตัวรู้อันนี้มาทุกข์ทว่าทอเลยตัวรู้ลิมยาเลยสาดเอาพี่ก็จ้าดิ้งอยู่เรื่องเสียงพี่ไอ้สังเกตเจ้ามาทั้งหลายก็เลยพาร์เลยว้ายสิริบาลีไม่เป็นเช่นมูลาเจ้าท้องลีรู้เราเวชายองลีจงสวัสดีลูกพี่เลยเถอะอากูตัวพ่อลีตัวที่จ้าพ่ออืมแล้วชอบไปตัวจ้าไหมก้าวที่มาไปขนาดท่าก็เลยทำไหมมิวสิริมาตัวรู้ยันน่าสาดเอาสังเกตเนี่ยมันเล่นมาแก่มาสี่เดียวจังเลยตัวบุตรจะเซ็นบีลาบาร์เลยตาจังตัวรู้ลิมยานี่อ่ะแล้วจริงใจก้าหนูที่จะจ่ายชีเลนี่เนี่ยสีเลยบุตรจังเพนลาเกี่ยวบาร์เลยสีนี่พี่บาร์เลยไหมสีเดียวมาลูรีก็เลยพี่เอาไปให้จีจีดูสีก้าลูนี่บาร์เลยเห็นดีเห็นเยอะเทเร่กงเซ็นเทเร่กงใจสายเนี่ยสังสีเดียวสีเอ็ดบ่าวอาจารย์ดีก็ตัวรู้มีจุดนี้ยาบาร์เลยงาเรียเลดี้ยังไงมองยิ่งผิวเรียไรเนาะพี่อาเป็นหนุ่ยพี่อาเป็นสาธิตพี่อาตันหนุ่ยก็สูญเงินจากทัพบอลุนีบาร์เลยทัพเมย์อาตันได้สิ่งส่วนสี่อย่างนี้สี่เดียดเดียวก็ไม่ใช่กี่มาเป้ตัวลิมยันเนียอัดูตีตัวจะบาร์เลยดีแต่ได้สี่เดียจีก็อาตันคนนั้นจะเจ้าลูกชีอาพูดจีเดียวเลยพี่บาร์เลยสบายนี่ก็เลยจะกล่าวลงพูดสก้าไม่ยิ่งมีอาจูดูเจดีตัวอีเนี่ยนี่ยันเนียก็เนี่ยก็จะเรื่องวานีพี่มาดีเลยอาพูดเชื่อเองจีอาวานีเนี่ยก็เวสินทากาเอามาโร่เสียงเปลี่ยนเจ้าพ่อมีจะเที่ยวเวสินทายีมีจีบมาด่าพนักคู่ทายีสี่ยองนี่บงกาจะเนี่ยจะจีมาเลี้ยยาวเลยตัวรู้อพูดหรอทุสันลุนีบาร์เลยไอเดียทุสันนะก้าไออพูดยองนี่เป็นสิริเป็นพี่บาร์เลยซาลายสู้ดีกว่าเข่งจริงก้าช้ายองนี่เป็นสิริก้าอาช้ายาวเลยเราไม่เข้าป่ะกูอยากสูงเนี่ยมาไกลนี่เลยสี่ยองเป็นสิริเป็นพี่นี่บาร์เลยสี่ยองยิ่งอพูดสักเลยเห็นอะไรเลยจะสีแม่สีอินเจปีซาสังสีเดพีอะคุกเกตุเน่แล้วแล้วไม่มีอะไรเลยมีมีอะไรสักก็ตุ้ยสีอะไรเลยอะยิงกระไรก็สียองปีสีตุ้ยทอเลยเวียสุซองเจเจอะจีนสีจ้าวสาวอพูรอแต่พอจ้าจีเป็นจ้าตัวละมาพี่สีเป็นลูกเอลี่ไม่มาเที่ยวมาวะว้ายหัวอุลียองนี่เลยปีสีเลยตัวมุ่ยจ้าอย่างอะกูตัวเลยตัวจีจ้าบ่เนื้อตาตัวจูก้าทูอพูยองนี่เนี่ยสีโอชีเจ้าไรจ้าบาร์เลยอุลีพี่สิริวิจิเมนอ๋อไอ้ที่พูดเลยจ้าสาวรู้ก็จะเชื่อจีบีไม่หัวเสียพี่อะไรบาร์เลยสก้าเป็นเนี่ยล่ะมาพูดอีด่าล่ะรอดูเลยไม่ทีจะไปแม่จ้าสาวชิมาเจ้าเนี่ยพี่สิริวิก้าตู้สิโก้ไม่รู้เรื่องเสียสั่งลูกสาวเนี่ยมาเหรอลุงว่าก็ไม่ยินดีบ้าไอ้ที่พี่สิริเดมาตัวรับไปกันชีบีไอ้ยูเจ้าเล่แม่ก็เสียจะเป็นสามูไรจ้าดูเลยก้าจ้าสาวอัดเถอะแต่พออัดถึงส่งไอ้ยาลีดคู่พี่ลากให้บาร์เลยท่านเองพูดเสร็จแล้วก็จี้อะไรอะไรเลยอัตโตเป็นเสียใจในพิพิธภัณฑ์ก็อัตจะพิจารณาไปเลยชูเส้นนี้อะไรมาจีวิกายก็ไม่ยินดีว่าที่เลยท่านจะไปพิจารณาจะไปเมื่อไรแล้วก็อยู่ออกมาทวีทารีจะเป็นมาก่อนสุดที่เขาเองพูดเสร็จก็ลงตีแต่ละอย่างเหนียวละไปท่านจังเลยจ้าจ้าที่อ่ะเอริท่านก็เนี่ยแต่ตัวมีอะไรก็ไม่เสียมาท่านยังไม่กล้าที่ท่านตัวผมมาจะเป็นมาก่อนสุดอามาโนจากุยปงกบีจ้าจ้านานายิ่งสวยท้าเปลี่ยนทีเดียวเจนี่เดียวมาอันนี้ดอกกลีบพิทโลสวยสาวมืออะไรลงกองลงลาบาร์เลยว้ายกูรอที่ได้ใจดีกว่าท้ายบาลูบุเลยกูอะไรจ้าพี่สิวอยู่บ้านละว้ายอะไรกว่าเจนารีกองลงนี่บ้ากูสู้ท้ายเลยไม่ใช่ที่เราคู่รู้ท้ายเลยไปเลยไม่มากูตัวจ้าเลยสวยเลยชิวบ่ว้ายไม่ท้าบ่าวท้าสวยกูอยู่ไหมเนาะมิมิเอเคมอนพี่ตุนี่แต่เนี่ยมูเลยวันที่เอามันยินดาร์ตู้โลเชนเฮที่จะเป็นดาริโกเวียบอัตเถตูมาตบอตูปีเลมีบาร์เลยทับิเมเลยตูมาสีเทมาร์จะส่งเดียกูเลี้ยงทงยินเดียกูตูมาเอเคมอนพี่ตุโจจ่าเดียตีเลยไม่มาเถโจจ่าเลยตู้โลเชนเฮดาริโกจ้าติงวิปิกาอยู่ส่งลากันไรบาร์เลยตู้โลกาเอเดียเลยพี่เดียอจ้าตัวอียาริโกรอทูเวมันนี่รบาทีดาริโกดาอเมติอาพี่เวียบยินเฮเนี่ยเอาด่าตัวรู้การเรียกเสียสิโอเปลี่ยนลาบีรอเด็กกูอัดเจโฮเทลกงอตะกุสิโอขี่เนี่ยไงไล่พาร์เร่แล้วเป็นนายลีมาทับปูลาร์เร่อัตแอนเล่พี่พาร์เร่ยังเส้นนายทบีรู้อัดเจพี่เร่อัตแอนลีเล่พี่พาร์เร่วันที่เอาเนี่ยที่มาอิมพิวรามโอเอรีอัตแอนลีจ้าไอ้ด่านเบ้ตูมาโนลาบาร์เร่ที่เชี่ยมาตูมาตรีทามิไลด้ากาโฮเทลแค่เนี่ยมาเนี่ยเอาเอกเรนเจจีบอมาตูมาที่เอาเทด้าอ่ะแค่มาเล่นเทมันนี่เบ้ยังไม่ยอมแค่ไม่มีลีดาเล่นลงนี่บาร์เลย
ฮ้อะกูยออะกูตะซงเดียวสีมาต้องเปลี่ยนแต่กูมาตูมาไม่จ้าอย่าบ่าถ้าจังเลยตูมากระเรบอมาถ่าถ่านไล่กาเบบี้เวียกูตะเช็ดจี้ไล่บ่าร่อเรกระเรเนี่ยต้องไปแกอกว่ามาจ้อเบ้กาเสียนี่เดลูเดียวอโปบ้านเอ็งสีมาป่ามีหยองแค่ไม่มีจ้าเบดูเบวามันไม่ตีหน่ายไปมั้ยเรตูมาก็รอตูมาไอ้เคมอโจซวาเปจ้าก็ตีบ่าเรอโกไอ้ไม่เผอบูล่ะจ้อบี้ยันเนี่ยโจซอเดียวตูมาไอ้อเมโกไม่จ้าตะโลหันเนี่ยเปลี่ยนไม่ผีบ่าดีแต่ทุซันน่ะก็จ้อซ้อไอ้แลเทมาวินเล่ๆอย่าเล่ตะคู่ก็ก่ายลุท้าบ่าเรเอริอียาก็อาจารย์เราไม่หุบป่ะนี่เลยก็ตูรู้เวอยู่แค่เดญี่ปุ่นดาลีไปဖြစ်ပါတယ်ဟင်อโกบ่าลงเนี่ยแหละจ้อซ้อเอ๋ทุทุซันซันอปิ่หมูจ้าตูมาดีโลเมกวนทุบไล่เปลี่ยนเลยดาใบแม้จ้อซ้อมาတော့ยันเมี้ยตันยัดเลยตาบ่าขณะจ่าတော့จ้อซ้อไอ้ขณะกูจีตะเพี้ยพี่หลุช่าล่ะก็မျက်နှာကြီးမှာသူမဘက်ကိုလှဲ့လာပါတော့တယ်ကျုံစော့ရဲ့မျက်နှာမဟုတ်ပါရှီလီရဲ့နှာခေါင်းချုံချင်းနဲ့အတူဗစက်ထဲမှာတိုးထွက်နေတဲ့အဆက်ဖွေးဖွေးကြီးတွေကိုသူမကြောင်းလဲဖွေရတွေ့လိုက်ရပါတော့တယ်မျက်လုံးတွေကလည်းအစမတန်ပြုတ်ထက်ကောင်းနေရဲလို့နေပါတယ်သူမကြောက်လက်လုံးတာကြောင့်အော်ဟင်းအချိန်မရလိုက်စော့စော့ကသူမနဲ့ခက်လဲလဲမှရှိတဲ့အဲ့ဒီတတဝါကြီးမှာမျက်တောင်တစ်ခက်အတွင်းသူမရှီကိုဘွားကနေပေါ်လာပါတော့တယ်အဲ့ဒီနောက်မှာတော့တောင်းနဲ့တဆုံတရားကိုထိုးဆိုင်တဲ့တဆုတ်ဆုတ်ကိုတိတ်ဆိတ်တဲ့ညတညမှာအတိုင်းသာထွက်ပေါ်လို့လာပါတယ်အမွေးသူလက်ကြီးတစ်ဖက်ကလည်းသူမရဲ့ဗစက်ပေါ်မှာအုပ်ရက်သာသူမအတန်ကတိတ်ဝင်ပြောက်ကယ်လို့သွားပါတယ်နာကျင်မှုတွေအပါသူမဘာကုန်းမှမခံစားမိတော့ပါရာသီဥတုကမင်းရအတိုင်းမှာမိုးမရပြမလဲအုံမမန်ကောင်းကင်ကြီးနဲ့အတူအေးဆက်ဆက်အငွေ့သက်တွေကြောင့်အောင်ကျော်စောတရားအင်းရှိလန်ဟာပြင်လေးမှာကော်ဖီပူပူတစ်ခွက်ကိုသူစိတ်ဝင်စားတဲ့တစီတရေစာအုပ်တွေကိုဖတ်ရှုနေရင်မှစိန်ခဲတောက်လို့နေပါတယ်။ကိုအောင်ကျော်စောသတင်းစာအေးကောင်းလေလာလေကိုအောင်ကျော်စောလည်းဖလက်စာဝိတုစာအုပ်ကိုခိတချထားလိုက်ရင်သတင်းစာလာဖို့တဲ့ကောင်းလေးကိုခေါ်လိုက်ပါတော့တယ်။အဲ့ဒီကောင်းလေးလည်းလက်ထဲကသတင်းစာတွေနဲ့အတူလွေကြီးအစုပ်ကလေးတစ်လုံးကိုလွှဲရင်းမှအောင်ကျော်စောစီကိုဖြည်းဖြည်းချင်းရှောက်လာပါတော့တယ်။ကောင်းလေးလို့နန်စားသုံးထားပြီမလဲ။အဲ့ဒီသတင်းစာပို့တဲ့ကောင်းလေးမှာအသက်ဆက်ချောက်ဆက်ကုန်ဝင်းကျေလူငယ်လေးတယောက်လေးဖြစ်ပါတယ်ဘယ်နဲ့လဲကောင်းလေဒီနေ့နောက်ကြနေရနော်နောက်ကြပါဦးကိုအောင်ကျော်စောရဒီနေ့ထုတ်တဲ့သတင်းစာကျွန်တော်လမ်းတစ်ဝက်တင်ရောင်းကုန်သွားလို့ထက်သွားယူနေရတယ်တောက်ကြောင့်ကြားနေရဗျဟေးဟုတ်လားအေကန်တော့သတင်းတူတစ်ခုရှိနေပြီထင်တယ်အောင်ကျော်စောလေဒီလိုစကားဆက်လိုက်တော့အလုံးစကားကြွေလာတဲ့သတင်းစာကောင်းလေးမှာဟုတ်တာပေါ့ဗျမနေ့ကဟိုတယ်မှာလူတက်မှုဖြစ်လို့ဆိုပဲဗျယောက်ျားကမိမကိုဓာတ်နဲ့ငါးချက်တိတိထိုးတက်ပြစ်ထားတယ်ဗျ။ဟေးမင်းသတင်းရတယ်အစမ်းပါလား။ဒါရင်ဘယ်ကမလဲဗျ။ယောက်ျားကလည်းသူ့လေပင်သူလှီးပြီးတက်တီသွားပြန်ရောတယ်ဗျ။ဟေးဒါဆိုနှလုံးပြိုင်ပေါ့။အောင်ကျော်စလေမျက်မှောင်တစ်ချက်ကုတ်ကဒီလိုပြောလိုက်ပါတော့တယ်။ဟုတ်တာပေါ့ဗျ။သွားပြီ။အဲဟိုတယ်တော့တေချာပေါ့နေမယ်ပြက်ပြီပဲ။ပြက်မပြက်တော့မသိဘူးဗျ။ဒီမနေ့တည်းကိုရဲမှုခင်းတွေသတင်းထောက်တွေနဲ့ကြိတ်ကြိတ်ကိုတိုးနေရပဲတည်သွားကြပုံကလည်းတိတ်ကိုထူးဆန်းနေပြသူတို့ကဒီကိုအလေလာကြတယ်ဧည့်သည်တွေနောက်ပြီးတော့သူတို့သုံးတော်ရဲ့လက်နဲ့ကဂျပန်ဓာတ်ကြိုလေးတွေပြဟေးဟုတ်လားမင်းသတင်းစာတွေပါလားကောင်းလေပါတာပေါ့တိတ်ကိုပါတာကောင်းလေးလည်းပြောပြောဆိုဆိုနဲ့သတင်းစာတစောင်းကိုလန်လောကအဲ့ဒီအမှုကိုရှာပေးပါတော့တယ်မကြပါဘူးအခင်းဖြစ်နေရတဲ့တကွာလူတက်လက်နဲ့ကိုပါအတိအချာထပ်ပုံရပြီစာဆောင်နဲ့ထည့်ထားတာကိုတေးလိုက်ရပါတော့တယ်။အောင်ကျော်စိုးတယောက်လည်းသူ့ရဲ့ဝတိအတိုင်းဆက်စုလို့စိမ့်နဲ့အဲ့ဒီသက်တည်ခင်ဓာတ်လေးကိုအသေးအချာကြည့်မိရမှာဂျပန်မကောင်းစိုးရတဲ့ကောင်ပုံကိုအပြည့်အပြည့်တွေးလိုက်ရပါတော့တယ်။သူလည်းအဲ့ဒီတရင်တစ်ပိုက်ကိုတေးတေးချာချာဖက်ကြည့်လိုက်ရမှာပုံမှုထူးဆန်းတဲ့အချက်လက်တွေကိုသူ့ရလိုက်ပါတယ်။အဲ့ဒီအရာကအချာတော့မဟုတ်ပါ။သူတို့လည်းမြင်မှာအိမ်တော်တဲ့ငါးနှစ်မြောက်နှစ်ပတ်လည်းအတွက်ခီးထွက်လာခြင်းဖြစ်တယ်လို့သူတို့ကအရင်ချစ်ကြတဲ့ဇနီးမောင်နှံတွေဖြစ်နေရတာကြောင့်ဒီမျိုးလေးမှာပဲသူတို့ရဲ့မိတ်ဆွေကိုနေလင်းဆိုသူရှိနေရတာကြောင့်သူတီးလိုက်ရပါတယ်ဒီလူတက်မှုနဲ့အတူသူတို့တည်ဆုံးကြခြင်းကလည်းညတကောင်ဝင်းကျင်လောက်မှာဖြစ်ကြအတိအကျဖော်ပြပေးထားတာကိုတွေ့ရပြန်ပါတယ်ဒီအချက်လက်တွေနဲ့ပတ်သက်ပြီးအောင်ကျော်စိုးတယောက်အတွေ့အကြုံနဲ့ချင်နေမိတယ်ကိုအောင်ကျော်စိုးဘာလို့အဲ့လိုစိတ်ဝင်စားနေရလဲဗျနည်းနည်းကြည့်လေရပါတယ်ဗျထူကောင်လေးရဲ့အသင်ကြတော့မှာ
ตู่อธิษฐานเลยล้วยเปลี่ยนตัวบ่าจ่อเลยอีบ่าฮะเม็งอ่ะเลยจ้าในที่บ่งนี้อ่ะท่าอยู่กูไปมาเลยไปมาสิอ่ะมะเลยเยสเก๋งอ่ะตะเตกันอภิอยู่ทัวบีบ่เปียแกเปียขะเหมียอ่ะเลยเวราเลยไม่เข้าบ่จ้าสิในทางทีโลเว้กงเส้นเนี่ยอะกูก็เล็ดดอมเลยเซซาลงจั่นดีเลยเปียดาเล่ริโกอะยังแลซะพี่อ่ะเม้เปียเอ๊ะๆมะแน่เปียมาอมจุ้ยเม้กว่าอะกูก็งาตั้วเสียชีดีโลမမျောလေးပါဘူးဗျာသူကောင်လေးကလည်းသူ့ကိုဒီလိုပြောရင်နှုတ်ဆက်ကခြံကလေးထဲမှာထွက်ခွာသွားလိုက်ပါတော့တယ်အဲ့ဒီကောင်လေးနဲ့သူကဘယ်ကလေးကရေးဆက်ပါလဲမသိဘလုံးမှာစီမျိုးသားချင်းမတော်ဆက်ပဲတယောက်ကိုတယောက်ချစ်ခင်နေကြတာကလည်းတမျိုးထူးဆန်းလာပါတယ်အောင်ကျော်စောလေးသူကောင်လေးပြောထားတဲ့အကြောင်းကိုလုံဆောင်မှထဲထဲဝဝစိတ်ဝင်စားသွားတာကိုတော့မငင်းတာပါထိုလူတက်လက်နဲ့ဖြစ်တဲ့ဂျပန်ဒေါ်လေးပုံမှာပါတယ်မကောင်းဆိုတဲ့အကြောင်းကိုသူစိတ်ဝင်စားသွားတာလို့ပြောမယ်ဆိုပါကပို့လို့ပဲမှန်ပါမယ်ဒီမကောင်းဆိုးဘကိုသူကောင်းစွာသိတယ်အမှန်တို့ချာကုတ်ကဂျပန်တန်နာရီလာမိစာဆိုတကောဖြစ်ပါတယ်ဒါမျက်မကားတဲ့အဲ့ဒီမကောင်းဆိုးဟာရောက်နေရအရက်တိုင်းမှာထူးဆန်းစွာပဲမကောင်းမှုတွေဖြစ်တတ်တာကိုလေသူတစုံတစောသဘောပေါက်နေပြီလေဖြစ်ပါတယ်တစ်ဆက်တည်းမှာပဲဒီလူတက်မှုကသူ့ရိုသားရိုသားမဲ့လူတက်မှုတစ်ခုမဟုတ်ချောင်းကသူ့စိတ်ထဲအလိုလိုကောက်ချက်ချမိတယ်ဒီအချောင်းကိုပုံမှုအတင်းအကြကြသိနိုင်ဖို့အထက်စုံစမ်းမှုတွေကိုစတင်လုပ်ရပြီတော့မယ်။ဒါကြောင့်တောင်းလက်ဆက်ကော်ဖီကိုကုန်တဲ့အထိမြန်မြန်တောက်ပြလိုက်ပြီ။သူ့ရဲ့စီးတော်ရင်စီစဲရဲ့ဘိန်းလေးကိုထုတ်ပြီးကိုနေလေးနေရဲ့ရက်ွက်စီကိုမောင်းထွက်ခဲလိုက်ပါတော့တယ်။အောင်ကျော်စုတ်ကသတင်းတော့တိောက်မဟုတ်ပါ။အချာအချောင်းရောင်တွေကိုလည်းသူစိတ်ဝင်စားတဲ့တကနဲပါတယ်။ဒါပေမဲ့ဒီသဘောကတော့အဖြစ်ပြက်တွေကိုတော့လုံစွာစိတ်ဝင်စားခြင်းမှာသူ့နောက်ကအချောင်းတစုံတိောက်ချတာဖြစ်ပါလိမ့်မယ်။မကြပါဘူး။အောင်ကျော်စုတ်တိောက်ကိုနေလေးအိမ်ကိုစိုက်စိုက်မြမြရောက်သွားခဲ့ပါတော့တယ်။ကျန်တဲ့မှာတော့ကိုနေလင်းတိောက်သူ့ရဲ့သားလေးနဲ့အတူကစားနေရကောအောင်ကျော်စိုးအပြင်မှနေပြီးလှမ်းတွေ့လိုက်ရတယ်။ဗျို့ကိုနေလင်းရှိလားဗျ။သူဒီလိုအတန်ပြူလိုက်တော့ကလေးနဲ့ကစားနေတဲ့ကိုနေလင်းလည်းသူရှိရဘက်ကိုကြည့်ကောအေးညီလေးဘာကိစ္စရှိလို့လဲ။ဟုတ်လေကျွန်တော်ကိုကျော်စိုးတို့အကြောင်းနည်းနည်းမေးချင်လို့ပါ။ဟာမနေ့ကပဲငါရဲတွေစီရောသတင်းတောက်တွေစီပါဖြေပြီးပြီလေ။ဟုတ်ကဲ့ကျွန်တော်သိပါတယ်။နေနေပဲထမင်းပါပါဗျာအထက်ဝင်ခွေးပြူပါအောင်ကိုနေလင်းလေစိတ်ရှုပ်ထွေးရနေခေါင်းကိုကုတ်လိုက်ရင်းနေအေးအေးလာကွာငါချင်းတော့သိမရပါဘူးအောင်ကျော်စိုးလေးဂျင်းနဲ့တော့အနေသူ့ရဲ့ channel ကိုဝင်သွားလိုက်ပါတယ်ကိုနေလင်းကသူ့ကိုအိမ်ရှိမျက်နှာစာကလေးမှာထိုင်ကုန်တလုံးပေးထိုင်နေသူ့မျက်နှာချင်းဆိုင်မှာထားလိုက်ပါတယ်ဘာမေးမလို့လဲညီလေးဟုတ်လေကိုကျော်စောနဲ့သူ့ဇနီးအကြောင်းနည်းနည်းလေးပါကိုတီတလို့ဖြစ်ပြီးမယ်သူတို့ကမနေ့ကမှဒီကိုအလေရောက်လာကြတာကွာကိုကျော်စွာကတော့ဒီနေသားပဲသူအမျိုးသမီးကတော့အခြားမျိုးကသူလဲအိမ်တော်ကြတော့သူအမျိုးသမီးဘက်ကစီးပွားရေးကောင်းတာနဲ့အဲ့လိုက်သွားနေတာငါးနေတောင်ရှိပြီညီယာဟုတ်အကိုဒါနဲ့ကိုကျော်စွာကလူတယောက်ကိုခုလိုရဲရဲဆဲဆဲတက်ပြစ်လောက်တဲ့အထိကျန်နေတဲ့လူတယောက်လားနုနုကျော်စွာကအဲ့လိုကောင်းမဟုတ်ဘူးကိုတို့ကငယ်ပေါင်းနေဆိုတော့သူအကြောင်းကိုပိုလို့တော့သိတယ်။ဒီကောင်ကလူအေးသမားရဲ့လူတက်ဖို့မပြောနဲ့။သွေးမြေတော်လမ်းတက်တဲ့လူစား။ဟုတ်ကဲ့။အောင်ကျော်စောလည်းသူသိကျင်တာရယ်ကို။ကျင်းနေအောင်မေးပြန်တော့ကိုနေလင်းကိုနှုတ်ဆက်ကပြန်လာခဲ့လိုက်ပါတော့တယ်။သူကျင်းနေကထွက်လိုက်တော့လမ်းမပေါ်တနေရာမှာသူနဲ့အတန်မတင်းမရဲ့လူတယောက်လမ်းကြည့်နေရကိုအောင်ကျော်စောသတိထားမိလိုက်တယ်။ဒါပေမဲ့လည်းထွေထွေဒူးဒူးမဟုတ်ဘူးလို့သဘောထားကဆိုင်ငယ်လေးကိုအေးအေးဆေးဆေးစွာနဲ့မြို့နယ်ရဲစခန်းလေးစီကိုမောင်းနေခဲ့လိုက်ပါတော့တယ်။အောင်ကျော်စိုးမှာအသက်20နှစ်ကျော်ကျော်သာရှိသေးတယ်။လူငယ်တယောက်ဖြစ်ပါတယ်။အသားရည်မှလည်းမဖြူမညွအနေထားလေးနဲ့ဖြစ်တယ်လို့ရုပ်ရည်ကတော့အတော်ကလေးကြည်ကောင်းတဲ့အထည်မှပါပါတယ်။မျက်ကုံးမေးတူတူနှာရည်ဆင်းဆင်းနဲ့စူးရှောက်ရှောက်မျက်လုံးအစုံတွေကသူ့ရဲ့ခံညားမှုကိုပို့ပြီးပေါ်လွင်စေပါတယ်။ခန္ဓာကိုယ်အချိုးဆက်မှလည်းယောက်ျားပီသားစွာနဲ့အတော်ကြည်ကောင်းလာပါတယ်။ရည်တီတီပေါ့နေတဲ့မိုးစီပတိုင်းလေးတွေကလည်းသူ့ကိုရင်းချက်တဲ့အတွင်ကိုစောင်းနေပါတယ်။ဒါပေမဲ့သူကတယောက်တည်းသမားတကောင်ချက်ပဲဖြစ်ပါတယ်တောင်းတော်လေးကြတော့သူ့ရဲ့ဆိုင်ငယ်လေးမှာမျိုးနေရေစကန်ရှိရစီကိုတဖန်ရောက်လို့တောခဲ့ပါတော့တယ်ဟာအောင်ကျော်စောဗါလေထောက်ကင်စာလာယူရတာသူ့ကိုယင်းနေရတူတယ်ဂိတ်ပေါင်းဆောင်ရဲသားတအုပ်ကစတင်နှုတ်ဆက်လိုက်ပါတယ်အာမဟုတ်ပါဘူးကိုကြီးဟာဒါနဲ့ကိုစိုးရှိလားရှိမယ်ထင်တယ်ကွာစိုးစိုးကမှငါတွေ့လိုက်သေးတယ်အထက်ဝင်သွားကြည့်လိုက်ပါလားဟုတ်ဒါဆိုကျွန်တော်သွားကြည့်လိုက်အောင်မေဗျာအေးအေးအောင်ကျော်စိုးလေးထိုဂိတ်ပေါက်ဆောင်နဲ့ရဲတက်တာကိုမိုးအောင်ကိုနှုတ်ဆက်နေတယ်စကန်းလေးကိုဝင်ခဲ့လိုက်ပါတော့တယ်ဟာကိုအောင်ကျော်စိုးပါလား
ဟုတ်တယ်ဆရာအုပ်စိုးဘာလဲရဲစခန်းတောင်းခဲ့စားလာယူပြန်လာလားအော်ဖဲနေဗျာအရေးကြီးကိစ္စပြောစရာရှိလို့ပါဗျာအောင်ကျော်စိုးလေဒီလိုပြောရင်ねဘေးဘက်ကိုတစ်ချက်ကြည့်လိုက်ရစခန်းမူးကြီးကိုထိလိုက်ရပါတယ်ဂေါ်ရတာမှာပြောရင်ပိုအဆင်ပြေမယ်ထင်တယ်ဗျာအောင်ကျော်စိုးမှာဒူရဲအုပ်အုပ်စိုးနဲ့လည်းရင်းနှီးပြီးသားဖြစ်ပါတယ်ဒီချိန်မှာပဲသူတို့ရှိနေတဲ့အခန်းလေးတွေကိုလူတယောက်ထက်မဲ့ရောက်လာပါတော့တယ်။အဲ့ဒီလူကိုအောင်ကျော်စောတိတိယောင်ယောင်ရှိပါတယ်။ဒါပေမဲ့ဘသူဆိုတော့ကိုတော့သူမသိပါ။သူနဲ့အတူဒူရဲအုပ်အုပ်စိုးလည်းကော်ရက်တာဘက်ကိုတက်ခဲ့လိုက်ပါတော့တယ်။စွန်းစွန်းကဝင်လာတဲ့သူမှာတော့အခန်းလေးတွေကကော်ချိုထိုင်ကိုပုံမှန်ထိုင်လျက်တော့ကျင်ရစ်ခဲ့ပါတော့တယ်။ဘာအရေးကြီးကိစ္စလဲကွာ။ဒီလိုကိုအုပ်စိုးရောမင်းညာကဖြစ်သွားတဲ့လူသက်မှုကတောင်းမဲမဟုတ်ဘူးလို့ကျွန်တော်ထင်တယ်။ဟေးဘာလို့ပြောချင်တာလဲကွာကျွန်တော်ထင်တယ်မမဘူးဆိုရင်တော့တက်တီကန်ပစ္စည်းဖြစ်တဲ့ဂျပန်သားလေးကမကောင်းစွာပူကက်နေလို့ပဲဟာမင်းကဖြစ်နိုင်ပါမလားကွာမင်းလည်းပြောလိုက်ရင်အကုန်အစမ်းကြီးပဲသိတော့မသိကြဘူးယောဒါပေမဲ့ကြောက်တင်တယ်မမဘူးဆိုရင်တော့အကုန်ဒုက္ခတွေ့တော့မှာပဲဒီတော့မင်းကဘာလို့ချင်လဲဂိုဆူကသူ့ကိုဒီလိုမေးလာပါတယ်အဲ့ဓာတ်ကိုယူပြီးအမြန်ဖြစ်စည်းလိုက်တာကောင်းပြီဗျာเอ๊ะดาวတော့မဖြစ်နိုင်ဘူးစကမ်းမှုသိရင်တို့ပါအလုပ်ပြုတ်ကုန်ပါမင်းကလည်းတေးကြသေးရမှာမဟုတ်တော့ကွာအရင်အခြေအနေကြီးတင်နေတော့ငါထင်တယ်အဲ့တော့မှကွာကြတာပဲဗျာကူအောင်ကျော်ကျော်စိတ်ပြည့်စွမ်းနဲ့ညှိတွားလိုက်ပါတယ်ဖြစ်ချင်တော့ဒီတက်တေကန်ပစ္စည်းကဥပဒေအရအရေးပါနေတယ်ကွာဒီတခါတော့ငါမကူညီနိုင်တော့ sorry ပဲအောင်ကျော်စိုးရေကိုဆိုလေပညာသားပါပါဒီလိုငင်းဆန်လိုက်ပါတော့တယ်အေးဗျာဒါဆိုလေဘယ်တက်နိုင်မလဲခွင့်ပြုပါကျွန်တော်သွားเสียရှိသေးရဲ့ဗျာအေးဟေးကောဆိုင်ငယ်ပြီးပြည့်စီရောဟုတ်ဟုတ်ကဲ့ပါဗျာအောင်ကျော်စိုးလေကိုဆိုးကိုနှုတ်ဆက်ကထွက်လာခဲ့လိုက်ပါတော့တယ်ဆိုးဆိုးကထိုင်ကုန်ပေါ်မှာထိုင်နေတဲ့သူမှလည်းချက်ချင်းဆိုသလိုထထွက်လာခဲ့တာကိုအောင်ကျော်စိုးတယောက်သတိထားမိလိုက်ပါတယ်သူ့ဆိုင်ငယ်ကိုပုံမှန်ကလေးသာမောင်းနေလို့လာခဲ့ပါတယ်အမှန်တော့သူကျွမ်းကျင်တဲ့လမ်းကျိုလမ်းကြားတွေကိုကိုယ်ဝိုင်မောင်းနေနေဆိုလေမမားပါဘူးဆိုးဆိုးကလူမှလည်းဆိုင်ငယ်တစ်စီးနဲ့သူ့နောက်ကနောက်ရောက်ခံလိုက်နေရကြောင်းပါတဏီယာရောက်တော့အောင်ကျော်စိုးတယောက်အဲ့ဒီလူကိုမျက်ချီဖြတ်ခဲလိုက်ပါတယ်အဲ့ဒီလူမှာဆိုင်ငယ်အုပ်ထုပ်အနေရောက်ကိုမှန်ကြကစောင်းထားတယ်အောင်ကျော်စိုးတယောက်မျက်ချီဖြတ်တော့ကိုတိလိုက်တော့အဲ့ဒီလူလည်းဆိုင်ငယ်ကိုတဏီယာမှာရက်ပြီးတောက်တစ်ချက်ခေါက်လိုက်ပါတယ်ပြီးရနောက်ဆိုင်ငယ်ကိုနောက်ပြန်လင်မောင်းမယ်အပြုမှာလူတယောက်သူ့ဦးတယောက်လမ်းကြောင်းမှာခါတော့ရက်နေရကိုတိလိုက်ရပါတော့တယ်အဲ့ဒီလူမှာအောင်ကျော်စိုးပဲဖြစ်ပါတယ်ဘယ်နဲ့လဲကိုလို့ကျုပ်ကိုနောက်ရောက်ခံလိုက်နေတော့မပြင်းမဲ့ဘူးလားအောင်ကျော်စိုးကဒီလိုပြောလိုက်တော့အဲ့ဒီလိုလဲဆိုင်ငယ်ဘောကစင်းကသူဆုံးတာနဲ့ဆိုင်ငယ်အုပ်ထုပ်ကိုချုပ်လိုက်ပါတော့တယ်အောင်ကျော်စိုးထင်တယ်ကျုပ်နဲ့မဲခင့်မိပါဟိုဟိုမင်းကိုငါနာမည်မိတ်ဆက်ခိုင်းဖို့ဘာလို့ငါနောက်ကိုလိုက်နေရပဲငါသိချင်တယ်အိုကေလေကျုပ်ခင်ဗျအကြောင်းလေးတော်တော်များများကြားဖို့တယ်ခုလေခင်ဗျကိုကျော်စောတို့လေမြလူတက်မှုမှာပါဝင်နေရသီးတော့ကျုံနောက်ရခံလိုက်နေရပဲ။ဘာလဲမင်းကရဲလား။အောင်စောစောဒီလိုမေးလိုက်တော့ခင်မီဆိုရဲသူမှလည်းခေါင်းကူအသာရဲရဲ။မဟုတ်ပါဘူး။ကျုံလည်းခင်ဗျလိုပဲတဘာဝလုံးကိစ္စတွေကိုလိုက်စုံစမ်းနေတယ်လူတယောက်ပါ။အောင်စောစောအနေငယ်တူဝီသွားပါတော့တယ်။ဒီကားခင်မီကပဲဆက်ပြီ။ခင်ဗျအခုလိုက်နေတော့အမန်တို့ချာကိုဂျပန်မကောင်းစိုးဝါဆိုတာတီးပြီးပြီထင်တယ်။နောက်ပြီးဒီကောင်တွေကရောက်တဲ့နေရာမှာမကောင်းမှုတွေဖန်တီးစေတယ်။ဒါတွေတော့ခင်ဗျားသိမှာပါ။ခင်ဗျားမသိသေးတာကဒီကောင်တွေကိုဘယ်လိုသိရမလဲဆိုတာပဲ။ခင်မီရဲ့စကားကိုကြားတော့အောင်ကျော်စိုးလည်းစိတ်ဝင်စားသွားတယ်။ဇိုးစမ်းမောင်ဘယ်လိုသိရမှာလဲ။နှစ်ပေါင်းတရာကျော်တက်တန်းရှိရဲ့ဂျပန်တောင်းနဲ့ထိုးမှသိမှာ။ဟာအဲ့ဒါဘယ်မှာသွားရှာမှာလဲ။ကျုံမှာပါလာတယ်။ခင်မီလည်းဒီလိုပြောရင်လည်းသူဆိုင်ရဲ့အောင်မှာဝှက်ထားတယ်ဂျပန်တက်ရှိကြီးကိုထုတ်လာခဲ့ပါတော့တယ်မင်းကဒီတားကိုဘယ်ကရတာလဲနောက်ပြီးတော့ဒီတားကရောနှစ်ပေါင်းတရာကျော်ပြီဆိုတော့အာမခံလို့လားဓာတ်ကကျိုအဖေးတွေလက်ထက်ကလေးရရှိလာတာကျိုအဖေးကိုဂျပန်မာစတာကြီးတယောက်ကလက်ဆောင်ပေးသွားပဲဒီတော့ဒီအမှုမှာကျိုခမားနဲ့အလုပ်တွဲလုပ်ချင်တယ်ဆိုပြီးတော့ခင်မီကသူ့ကိုပြောလာပါတော့တယ်ခင်မီဆိုတဲ့လူငယ်လေးကအောင်ကျော်စော့တဲ့ငယ်ရန်သူပါတယ်ရုပ်ရည်လေးမှာတော့အတင်းအထင်ရှိပြီးအသားကတော့အတော်ပင်ဖွေးလာပါတယ်အရက်ကလည်းချောက်ပင်နီးပါးရှိတဲ့ဒေါင်ပြောင်းတော့ဆိုင်ပါစပင်ကေကိုတော့ကိုရီးယားမင်းသားတွေလိုအရှိထားကလည်းသူ့ဒီဇိုင်းကိုလမ်းနေစေပါတယ်အောင်ကျော်ဆိုလည်းသူနဲ့အတူ
အလုပ်တွဲလို့မယ်ဆိုရဲခင်မိကိုအင်းကိုခေါ်လာခဲ့လိုက်တယ်။အောင်ကျော်ဆုံးမှာတကူတော်လှူရှားချက်သူတယောက်ဖြစ်ပေမဲ့လေအခုသူနဲ့ဇယားတူရဲ့လူတယောက်ရှိနေပြီဆိုတော့ကတယောက်တည်းလှူရှားဖို့မလွယ်တော့ပါ။အဘကြောင့်လဲဆိုတော့ case ကိစ္စတခုဖြေရှင်းရမှာနှစ်ယောက်ပြိုင်လို့တိုင်မင်မကိုက်ဖဲလှူရှားပါကအခုတော့ကရောက်သွားနိုင်တာကြောက်ပါ။သူခုလုံနေတဲ့အလုပ်ကတစ်ချက်မှနဲ့ဆုံးရှုံးမှုကများသွားနိုင်တယ်။မင်းကဒီမကောင်းဆိုးအကိုဒီလိုတိတ်ရတယ်ဆိုတော့ဘလို့တိတ်ရလဲ။ဂူကခေါက်လိုက်တာပါ။ဟမ်မင်းကမားနေရင်ငါတို့အကုန်တော့ရောက်သွားနိုင်နေနော်။မမားပါဘူးယောက်။လုံခဲ့တဲ့ငါးနေ့ကပဲခုလိုအလားတူတခုဖြစ်ခဲ့ဘူးတယ်။သူတို့ဒီနည်းနဲ့ပဲဖြင်းလာခဲ့တော့အဆင်ပြေပါတယ်။ဟုတ်ပြီလေ။ဒါဖြစ်ရင်ငါတို့ဒီညလူကြီးတိတ်လို့တဲ့အချိန်ကြရင်ရဲစခန်းထဲကဓာတ်ကိုတော့ယူမယ်။ပြီးရင်ဖြည့်ဆည်းကြတာပေါ့။ Okay ကိုအောင်ကျော်စောဒီလိုနဲ့ကိုအောင်ကျော်စောနဲ့ခင်မိလေဒီညအထွေလိုအပ်တာတွေကိုပြင်ဆင်ကြတော့တယ်။အခုသူတို့ရေဆိုင်ရမှာကအရင်လိုတရေရိုးရိုးပင်မဟုတ်ဘာသာကြားလူမျိုးချဂျပန်တရေတကောင်လေးဖြစ်တာမို့အခက်အခဲတော့နည်းနည်းရှိပါတယ်။ဒီဂျပန်တရေကသူတို့ရဲ့ချီမဲခွေတင်ဝင်ပတိအချက်တွေနဲ့နှိမ်နှင်းလို့မရပါကအခက်တွေ့ပြီးအောင်မယ်။ဒါကြောင့်လေနှစ်ပေါင်း100ကျော်တဲ့ဂျပန်သားနဲ့နှိမ်နှင်းရမယ်ဆိုတာကဖြစ်နိုင်ချေပိုးလို့များပါတယ်။ခင်မိလေသူယူဆုံးလာတဲ့ဂျပန်သားရှိကြီးကိုထုတ်ကြည့်လိုက်ပြန်ထည့်လိုက်နဲ့အလုပ်တွေများနေပါတော့တယ်။သူလည်းဘာမှတက်မပြောတော့ပဲသူ့ရဲ့လက်တော်လေးကိုဖွင့်ကောင်းထိုဂျပန်မကောင်းဆိုးရဲ့သမိုင်းကိုလေးလာကြည့်နေမိတယ်။အမှန်မဲ့ဒီဂျပန်မိစ္ဆာကောင်းမှကိုကျော်စောတယောက်အသုံးပြုခဲ့တဲ့ဓာတ်တူလေးပေါ်မှာမကောင်းဆိုးရနဲ့တထီရရဲပါ။တစ်ဖက်မှာပြန်စင်းစားကြည့်ရမှလည်းချင်းလာစွာတဲ့ဇနီးကိုအကြောင်းမဲ့ရေးရဲဆက်တက်ပြခြင်းကလုံဆောင်မှစိတ်တစားဆန်လုံးလာတယ်လို့သူကိုယ်တိုင်နဲ့အဆုံးစီရင်သွားခြင်းကသူယူတော်ယုံမဟုတ်တာတော့အမှန်ပါ။ကိုကျော်စောမှာသူဇနီးတွေဝိုင်းကိုနာကြီးစရာရှိရဆိုပြီးလေမကြဘူးတလို့သူတို့လည်းမရအကြောင်းပါလေကလေးမရနိုင်တဲ့ပြဿနာလေးတစ်ခုကလွဲတော့အားလုံးကအဆင်ပြေလို့နေပါတယ်ရဲတပ်ဖွဲ့ရဲ့စစ်ချက်အရတော့ကိုကျော်စောမှာသူ့ရဲ့ဇနီးကိုကလေးမရနိုင်တော့တဲ့အချက်ကြောင့်အခုလိုတက်ပြတယ်လို့ကောက်ချက်ပေးထားပါတယ်ဒီအချက်ကခိုင်လုံတဲ့အချက်တစ်ခုမဟုတ်ကြောင်းကိုအောင်ကျော်စောတယောက်ကောင်းစွာသဘောပေါက်ပါတယ်တပန်ဒီမကောင်းဆိုးရရာဇဝင်ကိုလေးလာကြည့်ပြန်ရမှာလေဒီမကောင်းဆိုးအကမကောင်းမှုအပြည့်အစည်းတွေကိုသွားလျာဖြစ်ပေါ်စေတဲ့အချက်ပါဒီလိုနဲ့ပဲနာယူတည်ယူရေလှူရှားသွားခဲ့ရင်မှညစင်နိုင်ကျော်အချင်းကိုရောက်လာခဲ့ပါတော့တယ်ခင်မိမှာတော့အောင်ကျော်စိုးရဲ့ dream bed ပေါ်မှာကြာကြာနာနာအိမ်မောချလို့နေပါတယ်ဟေ့ကောထထဟေးဟေးဘယ်မှာလဲမကောင်းဆိုးအကအာဟေ့ကောကြောင်ကြောင်တော့လုံးမနေနဲ့မင်းအိပ်ပြောနေရအောင်ဟမ်ကိုအောင်ကျော်စိုးကျွန်တော်အိပ်ပျော်တော့ကြာပြီလားမကြသေးပါဘူး7နာရီကျော်ကျော်လောက်ပဲရှိသေးတယ်ဟာဟာမနေနဲ့10နာရီခွဲတော့မယ်ဒို့လုပ်ငန်းစရောဟုတ်ဟုတ်ခင်မီလည်းသူပြောလိုက်တာနဲ့ဒရင်းဘက်ပေါ်ကကုန်းယုံထကရေချိုးကန်းနဲ့ပြေးဝင်သွားပြီးမျက်နှာတင်လိုက်တော့တယ်ပြီးရင်တော့ဂျောဘိတ်တလုံးကိုလွှဲကရေဒီဖြစ်ရင်သွားမယ်လေမင်းတော်ကမမင်းနဲ့တော့စိတ်ကြပါဗျဒီမှာပါပါတယ်အေးအေးရေစကင်းကဒီကနေဆိုသိမွေးပေါ့တို့ချင်းမဲတော့ကြမယ်ခင်ဗျသဘောပဲလေဒီလိုနဲ့နှုတ်သားသဘောတူကပစ္စည်းပစ္စည်းရယ်အစိုးရင်းယူပြီးထွက်လာခဲ့လိုက်ကြပါတော့တယ်ခဏလောက်အကြာမှာသူတို့နေရောက်ရဲစခန်းအုံနေတဲ့တောင်လေးတနေရာမှာနေရာအသင့်ယူပြီးသွားကြပြီဖြစ်ပါတယ်အောင်ကျော်စောနိုင်ကိုကြည့်လိုက်တော့ညာ7နာရီပဲထိုးလို့တော့မယ်ထူးဆန်းစွာပဲရဲကင်းတဲလေးမှာအဆောင်တစ်ယောက်မှမရှိရဘူးတွေ့လိုက်ရတယ်ရဲစခန်းဝင်ပေါက်မှလည်းတိုးခဲ့ထားခြင်းမရှိပါအောင်ကျော်စောတယောက်မူမမန်တဲ့အခြေအနေကြောင့်မျက်နှာကွယ်ကနေပြတ်သွားပါတော့တယ်။ချက်ချင်းဆိုသလိုပဲရဲစခင်အထင်မှအော်တန်တစ်ချက်ပြီးပြီးပြင်ထွက်ပေါ်လာပါတယ်။ဟာ?ကိုအောင်ကျော်စောအော်တန်ကြီးပြာအခြေအနေမဟဲဝေးကောင်းရင်အထင်မမြဝင်တော့ဟိုမိစ္ဆာတောင်းချမ်းနေပြီထင်တယ်။မြို့နယ်ရဲစခင်ငယ်လေးတခုဖြစ်တယ်လို့နေအိမ်တွင်နေလေအတော်အလန်းဝေးရကြောင့်တစ်ချက်တည်းထွက်ပေါ်လာပြီးတိတ်ဆိတ်သွားတဲ့အတန်ကိုဘသူမှသတိထားမိမှမထင်။ဒီနောက်အောင်ကျော်စောလည်းခင်မိနေအထူအကျောကင်းရှိရာစီကိုပြေးဝင်လိုက်ပါတော့တယ်။အခန်းထဲလေရောက်ရောက်သူ့ရိုင်ထဲမှာလဲကြနေရဲသားတစ်ယောက်ကိုတွေ့လိုက်ရပါတော့တယ်။ဒီရဲမှာမနေ့ကပဲသူနဲ့အတူစကားတွေပြောပြခဲ့တယ်။ကိုမိုးအောင်ပဲဖြစ်ပါတယ်။ဟာ?ကိုမိုးအောင်?အောင်ကျော်စိုးလေသူ့ရိုင်ထဲမှာလဲကြနေပြီးအတန်မြင်းမြင်းများရှူးနေတယ်။ကိုမိုးအောင်စီကိုပြေးသွားလိုက်ပါတော့တယ်။ကိုမိုးအောင်အဆင်ပြေရလား။အောင်ကျော်စိုးတရေရှိတယ်ကိုမိုးအောင်စကားကိုပဲကောင်းကောင်းမပြောနိုင်ရှာရင်ပဲနဲ့ကြာကြာအဆက်နေရကော
ถ้าเจ็บเพียงตะคุที่ถ้าจะมาอาการที่มาเลยเนี่ยแต่ก็เต็มก้อนละตูเล่เบบี้วัยยาวกูจะเช็ดจีไรจีมาหรอกล้องทุกแทนพอมาถ้าจะเล่นกันก็ส่งช่องทายนี่แหละมาคองสัวกองกูจีไรยาบาร์เลยเอ้ยมาคองสัวกองจีมามีอย่างไม่มีเลยออกมาอันนู้นจีอ่ะสู้ละบาร์เลยจีเดียนเล่นแต่ชีจีวิ่งกันเลยอันมวยทุกจีพูนี่ก็เจ้าเสียก้อนละบาร์เลยมีหน้ากูจะเป็นจีเปียนยามาเลยชีมยมยมนักของจงจีเนี่ยฮีต่อไปแค่ลงจีเราชีเดนี่เย่เย่มีลงจีวิ่งกันเลยจีไรยาบาร์เลยอองโจโจ้เจ้าเนี่ยกูตีไรเถอะเอ้ยมาคองสัวกองก็ทุกแทนพอมาลัวกันเนี่ยตู้สิวยอดเถอะคงเส้นละแค่บาร์เลยอองโจโจ้เดียวช่องเต็มที่มีอะไรบ้างตู้เต็มกันทั้งเลยชิมแอปเปิลมาเลยเนี่ยเบ้กูเล่นเถอะตัวบาร์เลยเอ้ยมาคองสัวกองจีมาเราตู้พออมูทายอพอกันนี่ทันเนี่ยมีหน้ากูทุกทีไรเถอะอองโจโจ้เลยชิดมีอาเนี่ยเบ้ตู้พอพี่ทันเลยท้ากันทั้งเลยแล้วก็อาทิตย์ตรงทุลุท้าบาร์เลยท้าเหยที่พี่มาอ๋อจะซื้อเงินลงอันเดียวไว้พอและเธอสี่ลิ้มยาตาลูบาร์เลยดีจีมาเว่ยอู้ว้าวโอ้ก้าตู้พี่ชายมาก้องสัวก้องจีมาจะส่งที่อาชาหน้าจีนส่วนยิ่งอยู่ไรตู้พ่อมาเล่นเถอะตัวบาร์เลยตู้เย่แค่นาคุบมาเลยอังกฤษท่าละก้าเอสเซนเอเบคันลายาเดียวมาก้องสัวก้องจีลู่เล่ลู่นี่บาร์เลยคิมีเชิงก้องเม่แกจีลาบาร์เลยคิมีตาเชิงมีเมียบาร์ก้าอ๋อจะซื้อพ่อก้ามาดูเยี่ยสิอ่ะคิมิเล่ที่มาเก่าสู้ว่าเก่าจริงก็ชิมแอปเปิลเนี่ยเป็นอะไรพี่เนาะแต่คาร์เรสโซเดพอตู้ยังจะเป็นด้าชีจิโอทั่วไปบ้างเลยมีอย่างไม่เหมือนเลยอ่ะมาด้าจีอย่างก็เล่นกันในพิธาบาร์เลยฮะซูซูจะเป็นไม่สักคำมาเลยมีวงเวรีจะไปเปล่าเลยก็เปล่าเกิดตัวกี่บาร์เลยกูมัวมาเหรอแค่จะเอาที่นี่มาแต่ที่เรื่องนี้บาร์เลยอาเจ้าโซเนี่ยคิมิเล่ตัวมีสีชิมาโชติเอเปียวตัวเรามาก้องสัวก็ไม่รู้ชาลุชาเมมทีอาจารย์ไอตัวจ้าเราเลยดูเสียมาเว่ยฮะคิมีมีอะไรมาลุชามุกมีอะไรบ้างเลยทุ่มีสักก็มาคิมีเอจูบะกูเจ้าหนีไปตาจ้าอังโจโซเลโอเอก้าตีไปเลยบ้างเลยเช่นเช่นสุดเลยเอริมาก้องสัวก้องก้าคิมีเอจูเลวานเน่จงลงไปบ้างเลยเปลี่ยนทางเลยเลวานเช่นจ้าคิมีเลยแค่ไหนเราจะหนีก็ล้วนเส้นตัวไปจะเป็นท้าชีจีมาเลยเอาไว้กูล้วนตัวไปเลยทุ่มีสักกองจีมาเลยเช็ดเช่นสุดเลยเลี้ยจ้าตัวเลยคิมีอันนั้นกูเลี้ยมีสักยี่สิบตัวไปเลยดีนะคิมีกูเลี้ยงงานนี่มีอะไรก็นี่ยังมาแก้ท้าเลยไปเลยปีน่ะตู้ยังท้าเนี่ยทุ่มีอพยูมาอังโจโซมาจะเป็นท้าชีจีเนี่ยมีสักกองกูเข้าไปช้าเลยไปเลยตู้เข้าเลยท้าเนี่ยจะเป็นเนี่ยมีสักกองเลยมีกูรีเอ็ดงูเปียงก้าเปียกุยตัวเปียมาเลยจะนอนตีร้องไม่รู้คิมิกาตีรู้เปล่าละวะเลยไม่มาตีว่าอุกว่าจานเน่หูมาคองสัวกงหาตีบีละตีบีที่ฮะกูอ้อนจอโซอันน้องมาคิมิสกาเป็นไม่สนใจไม่สักคำมาอ้อนจอโซน้องจอเป็นมาจะเป็นเพียงเปล่าละวะเลยคิมิตีบีเลยจานเน่จะเป็นเนี่ยอ้อนจอโซเลยข้ากูไก่กาดูเท่าไรพี่อันน้องมาเช่าละเลยไม่สักคำอีเช่นแบบเที่ยวตู้ยังไก่ท้ายจะเสียจีเนี่ยอาส่งที่ทุ่งด้วยไรบาร์เลยไม่สักกองจีชาวเดนจีไม่มีไรด้วยจงเย็นในบีพีเดอองโจโซ่ท้าเจ้ากูลาลาปะปะแค่สาตัวเช่าบาร์เลยอองโจโซ่ท้าเจ้าไม่สักกองเลยวูวาวโอ้ยก้าตะโกลมีหลงเดียวอังวยทั่วลาบาร์เลยดีนะตะพีพีหลงเจ้ากูพยายามมองในพีเจ้ามีว่าปงจ้าตัวเขาบาร์เลยตู้ไก่ท้าได้ทำมาเลยเชื่อกันแน่นิยมเจ้ามีว่าจ้าลาบาร์เลยดีเด็กครับตะเกียบที่วิเทนเอคิมิดาวก็ไล่อังโจโซเลยที่รูปเผยคิมิโกจีเจงซาเตนี่จะจูเล่โกก้าวขึ้นไปไปเลยชอบกูอังโจโซอังโจโซเลยคิมิพี่ไล่ท้าโกตีชาจีไล่ทอร์เลยฮะหูมาคองสัวบุไม่ใช่หรอผู้ก้าเปล่าเอ็มเอ็มเอดีเด็กมามาคองสัวยังยอมผู้มาเปล่าเช่นมันละเปล่าลูกตัวเก็บไปเลยคิมิสังเกตัวอยู่กูมองกูสิ่งมีมีปุ่มมาพิมพ์ไปตัวเราตัวเองส่งยังไงฮู้ฮู้คิมิเล่จะจีนพี่ชายตัวบาร์เลยกูมองตีท่าตีท่าบอกผมยาจะนอนรู้คุณยาวสิ่งปุ่มพิมพ์ไปอังโจโซเล่กูมองเองแล้วก็สู้กันกับอาปีนี่บาร์เลยแต่เราจะรู้คิมิเล่สังเกตอยู่กับเจ้าหน้าบาร์เลยยาวพี่กูอังโจโซเอ๊ะกูเห็นสิ่งจีพันธุ์ที่เอ๊ะกูทำไม
มีอาชีพอะมากูมึงเอากูจ่ายทับไปนกก็ไล่เข้มไปโอเคทีนี้เนี่ยองค์เจ้าสาวเนี่ยเข้มไปเลยกูมึงเอากูติงอ่ะพี่ดูสิองค์จีสิวมาถ้าเข้าไปบ้านเราเลยกันกองสาวเนี่ยไปกูมึงเอาเงินที่มาเปลี่ยนทันไปไหมเลยยี่ห้อเครื่องสีเปลี่ยนอ่ะแต่อันนี้ไม่สวยอย่างจ้าตีเลยยังมาตัวสีทับบ้านเราเลยทีนี้องค์เจ้าสาวเนี่ยเข้มไปเลยพี่อาเซนจะใส่หัวกันตัวเอาเงินมูลีถอยเอาไว้เข้าไปจับบ้านเราเลยดีเจนซาที่จะเป็นจะดูลีกูรอเอาโจโจกันต่อติงทากันเลยไปเลยมันยาวโตกูมองที่ยาบีพี่จ้าสีออกมาเล่นจังจ้าจ้าตูรุ่ยตัวจีพี่จ้าเลยบลูพี่จ้าเลยกูมองยาอีกว่างานเล่นแต่งจ้าลูกเว้นตัวจีละเป็นเนี่ยเอ็มไม่สักคนเนี่ยก็งาอุดท้าเนี่ยแต่ถูรู้ตัวเราไปฮะไม่รู้ยาวหรือตัวโตเลยดีกว่างางาไม่ตีไม่เจ็บแต่ไม่ปวดเวงกว่าไม่แต่จ้าตัวลูกเทนเนี่ยดีกว่าเล็กเนี่ยเปล่าตัวละงาเราง้ากูงาตีบีลูกกูเทนท้าละว่าคู่เราแกงเอาไปรูปบอกเปล่าบอกบุล่ะตอนนี้เขมยังอุจกูจะดีไปยังไม่ดีจังไปดูกูมาไม่เปล่าเนี่ยตัวเปล่าละสแกนเนี่ยกิสาริกูละไม่เนี่ยอะไรอ่ะไปจอดูเลสซาเปล่าไปท่าเลยคู่เขมยังสิ่งอุจเนี่ยอะไรจังกูละจอดกูสู้กูเปล่าไปท่าเลยอังจอดสัวที่รูปเปล่าเลยกูมือเอาเลยอีบ้ากว่าจีซูที่มาเลยงามาเปล่าเปล่าบุกว่าสิจ้าเปล่าเลยไปดูมาชิวมาไม่เข้าเปล่างาไปยูเทียนจ้ามาบาเบพี่พี่มีนูรอเจซูเตมาเลยกว่าเช้าวันเลยพี่เขมยาเลยเอซีเจน่าอยู่แล้วจู่ดูเลยพี่น้องเมย์เอพี่พี่ตัวจ้าองเจ้าสาวเนี่ยขึ้นมาเลยอูมูองโนเซก้าซีโอเนี่ยมาเธอละเกลี่ยจับบาร์เลยพี่ยองโดขึ้นมาจังหวะเลยเขมยาเนี่ยจู่ลุลุยาละตีจีเนี่ยเดียวน้าจู่เลยคู่ลุลี่เลยเจอลุชินที่เลยเช้าวันเลยกว่าท่านเนี่ยเมย์อ่ะคู่พี่น้องมูละเขาเดียวจนเอาเลยจ้องจิ้วเปลี่ยนยารอเมย์หูมาจูบพ่อเที่ยวเดียวเจงเกล้าไม่มีวันเลยก็ยกขึ้นมีเอาเจ้าสาวที่รู้ไม่ได้จ้อขึ้นมีแค่เอาเลยสิไล่ไปจนเอาเงี้ยก็เลยตู้รีส่งตัวจ้าราพี่อะคู่รอพ่อเนี่ยไปดูนี่ยาร์เลยอีบ้าอะคู่รู้ใช่ยาร์เซมก้าวมาตอนนี้ไม่มีวันเลยก็ไปรู้ส่งตัวเลยเอาเจ้าสาวที่รู้ไม่ได้จ้อเขมยังตีจิ้มมาไม่เข้าปากเก็บยาอะคู่รู้จนเอาตัวรอเมย์ถ้ากูรอเขมยังกูแล้วสาวพี่เอ๋ไปตบท้าไล่ต่ออีบ้าไม่เห็นด้วยง่ายงั้นจะทำไม่ใช่ทำไม่ใช่ไปนี่เลยเชื่อมีลากี้บ้าโอเคซีอูกูเขมีเลยเอาเจ้าสาวที่รู้นู้นสักก็ตู้ยังสั่งเอออุตุกูเข้ามาส่งไล่ไปสั่งเอาหม้อเทตัวไล่บ้าเลยถ้าเขาเจ้าพ่อเนี่ยนี่จะน่าบีบเจ้าเอาเจ้าพ่อเลยเขมีสุดเลยเกาหลีเดียวมาพี่เขาไปเช่าลากี้บ้าเลยคือมันเนี่ยตู้ทะลุตัวกี้บ้าไปเวียมาจะพี่พี่ขึ้นมีเปลี่ยนเลยก็เวียนเวียนก็เปลี่ยนกันเลยตัวไปจะสิ่งนี้พี่จะไปไม่เลยขึ้นมีก็จะทิ้งอะไรที่มาไปตัวนี้เลยที่เอาเลยแต่ว่าเสียจะไม่เจงก็ตัวยังเปลี่ยนยังไม่ได้ตัวจู่จู่ก็เลยเชื่อมีอะไรไปแกไม่เคยเปลี่ยนส่งเจ้าบ่หนีเลยอ่ะสูบีเอาไปพี่ป่าเราเลยโอเคว่ากันไหมดีสั่นเลยอ่ะจะลองในแบบส่งเด็กตัวอะไรกันไหมน้าเสียอาบีจ่าเลยสาวลิมยังจะเดินเจนไปได้ไหมอาลูกเลยอาทุเวเจซูดีสิวาเลยขมยาเสียอีเจน่าเจกูอีเจม่าเจเนเล่จะลงตัวอะไรเปียสงในจาวาเจขมยา